တရားနဲ့ထင်းနဲ့သွားနေပဲသွားမယ်ဟုတ်တယ်နော်သွားရင်လားသွားရင်ကျမလည်းတအားမာနကြီးပြီးတော့သွားသိရင်းစိုးနဲ့သိတဲ့ခရီးလို့ပြောနေတာဖြစ်တယ်ဒါပေမဲ့အဲ့ဒီသိရင်းစိုးနဲ့သိတဲ့ခရီးကကျမတို့ကိုရှိတယ်အဲ့တော့ဘာသာတရားနဲ့သွားလို့ရမလားငါသားသွားလို့ရမလားဘာသာတရားသွားလို့ရမလားကောင်းမှုကုသိုလ်ကတကူးလာမှတည်င်းကျွတ်မှအခါကြီးရဲ့ကြီးမှကိုမိဘမွေးနေမှဆရာသမားမွေးနေမှစိတ်ကူးပေါက်မှထလို့ရတယ်လို့မဟုတ်ဘူးကောင်းတဲ့စီသွားခြင်းနဲ့သူကကောင်းတာအမြင်ကုသိုလ်အမြဲတမ်းလုပ်ရမယ်အမြဲတမ်းလုပ်နိုင်လားလုပ်နိုင်ဘူးကုသိုလ်လည်းမရှိနိုင်ဘူးသီလလည်းတပားလေးတော့မရှိနိုင်အဲ့ဆိုရင်တုံပြီးထားပြီးသားဖြစ်ဟုတ်ပြီနော်ခုနတရားလုပ်တဲ့လူကတရားလေးလည်းပြီးရောငါဟိုကုန်းကိုသွားမယ်ဟဲ့ဆိုပြီးတရားပေါ်တက်လိုက်တော့ဘာဖြစ်သွားလဲကျူးကြတာလေအဲ့ဒါဘာလို့ပုံဆောင်လဲကျမတို့ကောင်းမှုထက်မကောင်းမှုကပုံများနေတရားရဲ့ခံနိုင်စွမ်းတဲ့ဒီခန္ဓာကိုယ်ကပုံကြီးနေတယ်ဒီတရားကမခိုင်ဘူးကျမတို့လုပ်နေတဲ့ကောင်းမှုကုသိုလ်တွေအကျင့်တွေတီလာတယ်စင်ကြယ်လားငါကသူ့ရဲ့လူနိုင်နေမလုပ်ဘူးလားကျမဆိုသားတွေကိုလှူခဲ့တယ်ငါကငါချုံနဲ့ပဲဟင်းနဲ့အမလေးပဲဒီချင်းသုံးနဲ့လှူတယ်တော့မကြွားဘူးလားလူကကိုလုတ်တာထက်ကိုလုတ်တဲ့ကုသိုလ်ထက်ကိုလုတ်တဲ့ကောင်းမှုထက်စိတ်ကယိုယွင်းနေတာကပုံမများဘူးလားအဲ့ဆိုပဲသွားမယ်ငရေဟုတ်တယ်နော်ဘာသာမဆွဲဘူးနော်ဘယ်ဘာသာမှငရေဆိုင်ကလားနေကူကူဘယ်တရားကမှလည်းငရေရမလို့တရားဆိုတာကျင့်ရုံနဲ့နားထောင်ရုံနဲ့အောက်တကယ်လက်တွေ့ကျင့်ရမှာကျင့်နိုင်လို့လားမကျင့်နိုင်ဒီလုံးသားထဲမှာဒါမျိုးတွေရှိမင်းတို့လည်း9កောင်လား6កောင်လား9កောင်လားဒီရှိတယ်တော့မာနကြီးတယ်ဝါကြွားတယ်မာနကြီးတယ်ငါလှူနိုင်တယ်ငါသွားနိုင်တယ်ငါဝတ်နိုင်တယ်ငါရွှေနဲ့ငွေနဲ့ငါပညာတတ်တယ်ငါယာဒူးရှိဒါတွေကတစ်နေ့တစ်ချိန်ကြတော့ဘယ်ရောက်သွားမလဲညောင်းနေတယ်ခဏအဲ့တော့ဒီတောင်းလေးကအမီလေးထောင်ထားတော့မလှဘူးလားလှပါဘူးနောက်ကသွားကြည့်လိုက်တော့ဘာပေါ်နေလဲဟုတ်လားဟင်းဟုတ်လားဟုတ်တယ်အဲ့တော့ငါတို့အားလုံးကကိုလုံနေတဲ့နောက်ွယ်မှာကြည့်လိုက်ရင်ပြင်မပေါ်ဘူးလားဟုတ်တယ်နော်မာနကြီးတယ်စိတ်တော့ဟိုနော်တော့ဒီနာတော့နာစားတယ်နော်ကျမဗမာပြည်အကိုတို့စီတော့တဲ့ကအဝတ်သားတွေကိုစိတ်တွေကစားပြတယ်ပြီးတော့じゃဆူးပင်နေလဲစားတယ်စိတ်ဆိုတာကကိုစားလို့ဘောက်ဖက်စားလို့စူးစားလို့အဝတ်စားလို့တော်တယ်ဆိုတာသိလားမကောင်းဘူးဆိုတာသိလားမသိဘူးကျမတို့လည်းကိုလုံနေတာမကောင်းဘူးဆိုတာမသိဘူးလားဒါပဲမလုံဘူးလားလုံနေတာပဲတော့ဒီနာနေဟိုနာနေဒီနာမရောက်ဘူးလားဟဲ့မပြောနဲ့နော်ငါညီမို့လို့ပြောတာဆိုရင်တမနစ်ကလေးရှိသေးတာထမိန်လေး